ပါရှင် KTFN Radio မြန်မာဘာသာအစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ရဲ့ KTFN မြန်မာဘာသာ Radio အစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနေ့9နိုင်မှ9နိုင်ခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနေ့6နိုင်ခွဲမှ9နိုင်အထိထိုင်းဂရီနီ92ဝိုက်မှာ FM Radio Light 100 MHz ကနေဖမ်းယူနိုင်ပါပြီ။ကနေဝရီထိုင်းရဲ့လူမှုကိုရဆာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်ကိုကနရဝရီထိုင်းသတင်းဌာနကတာဝန်ယူထုတ်လွှင့်ပေးတာဖြစ်ပါတယ်။ဘင်းကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျန်းမာခြင်းနဲ့အတူလူဝင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဇူလိုင်လ21ရက်နေ့ကြာရာပရိနေမနေ့ပိုင်းမှာ KT သတင်းတွေကိုကျမမော်လေးမြကတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့မနေ့ပိုင်းမှာတော့ငိမ့်ချမ်းရေးစခန်းကကလင်းငယ်တွေအတွက်အကနဲ့ငိမ့်ချမ်းရေးပြဇာတ်တရုတ်ဖို့အစီအစဉ်ပြုလုပ်လနဲ့ကြီးပြစ်ခတ်မှုကြောင့်ဆက်ဆောင်အများစုခိုလုံနေတဲ့ကျေးရွာတဲ့လနဲ့ကြီးကြရောက်တော်လိုင်းရေးတပ်ဖွဲ့တွေထိချုံတဲ့နယ်မြေမှာဖျက်တမ်းသွားလာနေတဲ့ကုန်ကားတွေကိုကောက်ခံမှုတွေရှိနေစားတဲ့တည်င်းတွေပါဝင် KRU တပ်ပေါင်းစုကနေခေကြီးစဲနှုတ်ထွက်မှုအပေါ်ခေကြီးစဲမှာတာဝန်ရှိသူတဦးနဲ့တွေ့ဆုံမိများချင်းကိုကြားရဖို့ရှိပါတယ်ပရိုဆူမြို့နယ်အတွင်းကဆစ်ဆောင်စခန်းတနေရာမှာကလင်းငယ်တွေအတွက်အကနဲ့ငိမ့်ချားရေးပြဆတ်တရုတ်ဖို့အစီအစဉ်တရက်ကိုပြုလုပ်ခဲ့ပါတယ်။ဒါပဲပြဆတ်ရတဲ့ကမာပစင်းရေးဒစီတပေးညီညီပဲဟောင်းဟာအစီအူမီရောဆပ်လောအမီဖာဆပ်လောခင်မေတီဆပ်လောတာဂျန်တူနော်ဘီအစီနော်ဒီဝန်ဟာမကွာစီတစီတဖဲဒီချာချစ်ချာပူနော်ဟောကစီဝီလူနော်ပစတ်ဒီကလေးတွေကဘယ်လောက်တက်လဲဆိုတော့ပြတ်ပြီးချင်တာဒီပြဇာဒီအကတွေကသူတို့အန်ဒီယန်နဲ့သူတို့ပါပဲဆာမတို့ပြထားတော့မဟုတ်ဘူးပေါ့အခုပြဇာကအဖွဲ၃ဖွဲနဲ့ပေါ့နှစ်ဖွဲကတော့ငင်းချရေးပြန်ရဖို့တယုံပြတာရဲ့တဖွဲခါကြတော့မိဘနဲ့ကလေးကြားမှာခစားချက်တဘောထားကွဲလွဲမှုတွေမိဘရဲ့ဖြစ်အားပေးမှုတွေကလေးစိတ်ဓာတ်မကျအောင်အသက်ပါပေးရတဲ့အထိရှိရပုံစံမျိုးတယုတ်ပြပေးတာပေါ့ပြစားတဲ့အကတွေကိုပြုလုပ်ခြင်းဖြစ်အားဖြင့်ကလေးတွေရဲ့ရင်မှန်းချက်မပြည့်စုံအောင်အဓိကလိုနေတဲ့ငိမ့်ချရေးအနိတာရကိုပေါ်ပြနိုင်အောင်နဲ့ကလေးငယ်တွေရဲ့ဉာဏ်ရည်ဖွံ့ဖြိုးမှုစိတ်ဓာတ်ခွန်အားမကျစေဖို့ဉာဏ်ရည်မြင့်မားအောင်ပြုလုပ်ပေးခဲ့တယ်လို့ဆရာမတဦးကပြောပါတယ်ပရိုဆိုမြို့နယ်ဆက်ရှောက်4000ကျော်ရှိပြီးကလေးငယ်များရဲ့ပညာရေး၊ကျန်းမာရေး၊လူမှုဖွံ့ဖြိုးရေးမှာလိုအပ်လျက်ရှိတယ်လို့ဆရာမတဦးကပြောပါဗျ။ကလေးငယ်တွေအတွက်အကနဲ့ငိမ့်ချရေးပြဇာတ်တရုတ်ဖို့အစီအစဉ်အပြီးမှာအဟာရအတွက်စက်သားစာပြုတ်တိုက်ကျွေးခဲ့တယ်လို့သိရှိရပါတယ်။ဇူလိုင်လ18ရက်နေ့နေ့ခင်းပိုင်းမှာစစ်ကောင်စီလက်နက်ကြီးရန်တမ်းပြစ်မှုကြောင့်ဒီမော့ဆိုမြို့နယ်တွေကကြေးရွာတချို့နဲ့ဆစ်ဆောင်နေရာတချို့မှာကြားရောက်တာတွေရှိခဲ့ပါတယ်။ဒီမော့ဆိုအနောက်ဖက်ချမ်းကဆစ်ဆောင်အများစုခိုလိုနေတဲ့ကြေးရွာတွေမှာလည်းလက်နက်ကြီးကြားရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီကြေးရွာထဲမှာလက်နက်ကြီးပထမဆုံးကြားရောက်တာဖြစ်ပြီးဆစ်ဆောင်စာတင်ကြောင်းတွေကိုလည်းယာယီပိတ်ထားရတယ်လို့ကြောင်းဆရာမတဦးကဆိုပါတယ်။အဲ့ဒီကြေးရွာထဲကိုလက်နက်ကြီးနှလုံးကြားရောက်ပြီးနောက်ဘေးနာကကြေးရွာထဲမှာလက်နက်ကြီးနှလုံးကြောက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်ပွားခြင်းမရှိဘဲအယတာရှိရာနေရာကိုလက်နက်ကြီးပစ်ခတ်တာဟာစစ်ရဇဝတ်မှုကိုကျွလွန်တာဖြစ်တယ်လို့ဒေသခံတဦးကပြောပါတယ်။ဒီဒီဖက်ဒီတကားဆိုစီပီရှောင်းနဲ့ဒီစီပီရှောင်းနဲ့ရွာသားတွေပဲရှိတဲ့ဖက်ကိုစစ်ကောင်စီကအကြောင်းမဲ့တဲ့ဝင်နော်။ဟိုဒီလိုပစ်ခတ်တယ်ဆိုတော့ဒီစစ်ကောင်စီအနေနဲ့သူစစ်ရဇဝတ်မှုအဆုံးစုံထိဆက်ပြီးကျွလွန်နေတယ်လို့ပဲမြင်မိတယ်မနော်။အဲ့ဒါလေအလားတူဒီမော့ဆိုရှစ်ဖက်ချမ်းကျေးပါတချို့မှာလည်းလက်နေကြီးကြောက်ရတာတွေရှိပေမဲ့ထိခိုက်မှုတွေမရှိဘူးလို့ဒေတာခန်တူကပြောပါတယ်ကျွန်တော်ဘက်ကလည်း၄၅လောက်လောက်ကြာတယ်ဗျသူတွေကတော့ထိခိုက်မှုမရှိဘူးအတိုင်းပဲအိမ်ရွာထဲမှာကြာတဲ့အချိန်ကျတော့အိမ်ယူပါနည်းနည်းပါဆင်ထိတာတော့တော့ရှိတယ်ဗျဒီမော့ဆိုရှစ်ဖက်ချမ်းမှာဆိုရင်ဇူလိုင်၁၉ရက်၁၈ရက်၂ရက်ဆက်တိုက်လက်နေကြီးတောက်လျှောက်ပြစ်ခတ်မှုတွေရှိခဲ့တာဖြစ်ပါတယ်။ဇူလိုင်လ၁၉ရက်နေ့ကဒီမော့ဆိုမြို့နယ်ကုန်းတာမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်နဲ့
Greeny Dollar Yet a Bounce KRU do Mini Donze Ja type web to boy KB Sikon Sika type boyne a lanwe jwa Sishan Rebego Lene G Bikemuri Los Harari Shikere Lo KRU ga Jolila Sashi and Madrin Topian Tara Shibaring. Greeny Data can dollar yet up where tinchon tare, the most old ship head tanker, KNDF net KA, Bubound that Rima Shire, CCA Gate Rima, Gonga Rigo, Pissy Tinsare, Bamana Bomu DB, Wake out Canidello, Tatan Dola do, Gonga Mandu Risigani Diabare. Greeny Tamaro KA Begale, Leshima, see ye chini ya, Dilan Rigo, Baita Timbe Mele, Data can we gong de Bodre, Nale Mune ye chabi. Dwala quit beat her a loose sovare. Dillo lamp with beaded dread, gonga dwala rimyala raja. Sebishan guni naibo drag a rima. A lumi bone re tata beira shitlo, gonga ji rego, the zit the danger. Gang at the zinga daljane, gau can carry lo, granny be tay in your jai musia pore got biovare. Dillo gau can mugo, me be ma shire, a poet siri bauga. Sompia loss out our pippy, a coolo loss on Laraha, don't la winch and shinny be loosia pore got sapioare. Dillo gage rig out can eboma, greeny muta do de ye party, K and P. Gani, Sompia chetabi, gau can quip you ramishi bulo, greeny be so ya, do and ji couldn't rig at biovare. Gay be so ya de ya nene, a cool mumu gau cana she be met, let she ma be do redo kaya nere at chain pitaja, a cool gau cana mu, quim a puta bulo le duca sepiovare. A cool mumu she de tema, a muta colo, nisi colo, and a rim cobo, keep a piani so piatara she de. A dodo di moco lode, uma ti moco ro. Came or co San Pierre Daniero a cool yellow Mahobi may Osa Damatar and she did. Quip you chairman Mashibene Lode Ludu, Edda, Yipe da Yade and Nine Shiame, Eddie Lawes of Pianade, a cool Nepatavima, Macaulia Woos or Supersis Chatter and she did. Let she meet the ma dwala needed to the two year Bioscaya. Gay Rima, Tetan Dwala Nire Ka, Gay Tai Yebo Sigani, a see is him yabi, a chase him mimian ari, Junke Purello, mute me the Uga Sovare. Eri Gay Rima, Greeny Tamroki in it, Greeny Mutaka Gueta K and D F Doga, Locho Yea, Sis He Muri, Dam Ye Gompia Sirigo, Sis Hirari Shinivare. Yedima, a yabari bo, saw ye che mari, she moo dread, KNDF a do ye moon nip yet, go die call ma we got, we can tara she be, a ye use how ye moori low need a loop your worry. Yebo, a choke the Tawan Chale, Lu Choye, Pumu Sawye moo a mari she. Now let your note, let she so natural rocky and the airport, not can the air go general, goes up you pillow yard her, the Lumuri she lunch or ye use our moori sheba. Now, if you do Lutu. Chia Navy Roma, not an area could do Chem Shiven, Yun Cha Chem Shiven, a good bonnet, good looks on a Hariga. She lame, she dear ma, teacher, a use of a murio legend of Pilodo Mapier. Nipi ma, KNDF yet, Locho Yes is here at Gay Rima, Gongarinet, Tetan Dola needed to Rigo. We got canary, she the low, the same way bought a sissy jambi, change up your sorari, she needed low, Tetan Dola to Riga, your barring. General Key and the F Maro, a con, cock queen, no, no, the Lemu, who are him, Shiba, General P. Lotaram Shu. The true dog gated, she then yarry mafia, the Lutu up, Chet and Dola, who couldn't be tara, she. And I read my Chet and Dola, Lutu, she, Dodole, Auchi, Margaro, the Yebo, a choke, the Tawan Chara, Lutu, Pumus, and Mu, and Mari, she. Leshima KNDF Nene, Meltry and Ubdego, Yeswani Rashibi. Ubdine Sajinarigo, Losamne, Tapanga, Badugumuso, Ye use how yet Dwamelo, go take home, we got Biobari. Greeny P. Dwe, Pipjani Red Dinwe, Samarigo, Ganrawari Tai Application Emma. The suit the CD Peshulo Yababi, Greeny the Dinry Paye, the Dinvideo Richie in it,
ကရနီပြည်တွင်းဆက်ဆောင်နေကြရတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရော်ဒီထိုင်း application ကို download ဆွဲပြီး website စာမျက်နှာနဲ့ YouTube channel မှာတည်င်းဆောင်းပါးဗီဒီယိုတွေကိုတနေရာထဲမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။အဲ့ဒီ website YouTube နဲ့ application မှာရရှိလာတဲ့ဝင်ငွေတွေကိုကရနီပြည်တွင်းဒုက္ခရောက်နေကြရတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်။BNI Media Group ကသတင်းတွေကိုဆက်လက်တင်ပြပေးမှာဖြစ်ပါတယ်။ထိုင်းမြန်မာ MOU အလုပ်သမားပို့ဆောင်လုပ်ကိုင်ရေးအစီအစဉ်နဲ့ထိုင်းနိုင်ငံဘက်သို့မြန်မာအလုပ်သမားတွေပို့ဆောင်စီလို့နေတဲ့ကုမ္ပဏီတချို့နဲ့အလုပ်ပွဲစားတွေမှာလိမ်လည်ပို့ဆောင်နေတဲ့ဖြစ်စေတွေတနေ့တခြားပုံများလာတာတွေ့နေရတယ်လို့ MOU စနစ်နဲ့ဘန်ကောက်မြို့ဘက်သို့သွားရောက်အလုပ်လုပ်ကိုင်ကြသူတွေကပြောပါတယ်။ဒါအပြင် MOU ကုမ္ပဏီတချို့မှာစာချုပ်ချုပ်ဆိုစေတွေအလုပ်အမျိုးအစားရပိုင်ခွင့်နေရာထိုင်ခေးကိစ္စတွေအတိုင်းတကယ်လက်တွေ့မှာမဟုတ်ပဲနေစရိတ်စားစရိတ်ပေးဆောင်နေရခြင်းတခြားလုပ်ငန်းခွင်များသို့ပို့ဆောင်ခံရခြင်းအလုပ်သမားအခွင့်အရေးများအတိုင်းမဟုတ်ပဲလုပ်ကိုင်နေကြတာရှိတယ်လို့ MOU အလုပ်သမားတွေကပြောပါတယ်စစ်အာဏာသိမ်းမှုဖြစ်စေပြီးတဲ့နောက်ဖြစ်ပေါ်နေတဲ့နိုင်ငံရေးအကျပ်အသဲကြောင့် KEP နဲ့အပါအဝင်အမျိုးမျိုးအနေနဲ့မှပြည်သူလူထုတွေဟာလောက်ကင်စားတောက်ရမှာအဆင်မပြေတော့ပဲစားဝတ်နေရေးအခက်ခဲကြုံတွေ့လာတာကြောင့်ထိုင်းနိုင်ငံဘက်သို့ပုံစံမျိုးစုံနဲ့နှိစေလိုလိုအလုပ်ထွက်လုပ်လဲရှိပါတယ်။အဲလိုအလုပ်ထွက်ရမှာတရားမဝင်လမ်းကြောင်းနဲ့တွားနေသူတွေဟာလမ်းခွလပွဲစားဆွတ်ပစ်ခံမှုကြောင့်ဖမ်းဆီးထိန်းသိမ်းခံရမှုတွေရီမတော်တဆမှုကြောင့်ထိခိုက်ဒဏ်ရာရဖြစ်စေတွေရှိနေတယ်လို့လည်းသိရပါတယ်။ထိုင်းမြန်မာ MOU အလုပ်သမားစေလွတ်တဲ့အစီအစဉ်မှာ COVID-19 ရောဂါပြန်လည်တည်ငြိမ်ထိသိမ်းနိုင်ပြီလို့2022ခုနှစ်ဧပြီလတွင်ထိုင်းအစိုးရမှထုတ်ပြန်ကြေညာခဲ့ပြီးနောက်ပိုင်းအလုပ်သမားလိုအပ်ချက်နဲ့ပြန်လည်ဝင်ရောက်လုပ်ကိုင်ခွင့်ပြုချက်အရ KEP နဲ့အမန်နီမြဝတီချစ်ချည်ရေးတာမြဝတီမဲဆောက်တရင်းတန်ဒီတိုင်းကော့တောင်းရနောင်းနယ်ဆက်ဝေပေါမတစေထိုင်းနိုင်ငံခရိုင်အသီးသီးကဆက်ရုပ်အလုပ်ယုံနဲ့ထိုင်းနိုင်ငံလုပ်ငန်းရှင်တွေရဲ့လုပ်ငန်းခွင်များတို့ပို့ဆောင်စေလွတ်ကြပါတယ်။အဲ့လိုပို့ဆောင်ရမှာအလုပ်သမားအလုပ်ရှင်စာချုပ်တွေမြန်မာနိုင်ငံအလုပ်သမားညွှန်ကြားရေးမှူးများရှိအလုပ်သမားဌာနအရာရှိဝန်ထမ်းများရှိတွေထိုင်းအလုပ်ရှင်ဒါမှမဟုတ်ကိုယ်စားလှယ်မြန်မာအလုပ်သမားအင်ဂျင်စီကုမ္ပဏီအလုပ်လုပ်မဲ့အလုပ်သမားတို့သုံးပွဲဆိုင်တွေ့ဆုံစာချုပ်ကြုတ်ကြရလို့သိရပါတယ်။အဲ့ဒီနောက်အရာရှိကြီးတွေရဲ့ဆုံးမလမ်းညွှန်မှုကိုခံယူကာတစ်ဖက်ထိုင်းနိုင်ငံတို့အလုတ်စေလွတ်စေတယ်လို့ဆိုပေမဲ့လက်တွဲမှာမြန်မာအလုတ်သမားအများစုကလိမ်လည်မှုတွေကြုံတွေ့နေရတဲ့ဖြစ်စီများများပြားလာတာကြောင့်ထိုင်းမြန်မာနယ်ဆက်မဲဆောက်အခြေဆိုင်အလုတ်သမားကူညီဆောက်ရှောက်ရေးလုပ်နေတဲ့အရက်ဖက်အဖွဲ့အစည်းတွေပြောဆိုချက်အရသိရှိရပါတယ်။ရှမ်းပြည်တောင်ပိုင်းမိုင်းရှူမျိုးနဲ့အရက်သားမောင်းနှင်းလာတဲ့ကားကိုစစ်ကောင်စီမှတနက်ဖြန်ပစ်ခတ်လိုက်တာကြောင့်ကားပေါ်မှာပါလာတဲ့မိသားစု၃ဦးစလုံးသေဆုံးသွားတယ်လို့သိရပါဗျ။ဇူလိုင်လ၁၈ရက်နေ့ညနေ9နာရီဝန်းကျင်တောင်ဟွန်းကျေးရွာနေစိုင်းတီဟာမောင်းနှင်းလာတဲ့ကားကိုဇနီးဖြစ်သူနဲ့အသက်၃နှစ်အရွယ်သားဖြစ်သူတို့လိုက်ပါစီးနှင်းခဲ့ပြီးမိုင်းရှူမျိုးမှတောင်ရှိုးကျေးရွာအပြန်တွေစစ်ကောင်စီဘက်မှတနက်ပစ်ခတ်ကြောင်းမိုင်းရှူမျိုးနေပြည်သူတွေကပြောပါတယ်။အဲဒီပြစ်ခတ်မှုတွေကြောင့်ဇနီးဖြစ်သူနဲ့အသက်၃နှစ်အရွယ်သားလေးဟာပွဲချေးပြီးတည်ဆုံးခဲ့ပြီးစိုက်တီဟာကမိုင်းရှူဆေးရုံမှာဆေးကုသနေစေတည်ဆုံးသွားခဲ့ပါတယ်။အယတားကိုတနက်ဖြစ်ပြစ်လိုက်တဲ့စစ်ကောင်စီအဖွဲ့ဟာစိုက်တီဟာဆေးရုံတက်ကုသမှုခံယူနေစဉ်အတွင်းလာရောက်ကြည့်ရှုပြီးမိတိတာဝူယူစကားပြောဆိုခြင်းမရှိဘဲပြန်လည်ထွက်ခွာသွားတယ်လို့ဒေတာခန်တွေကပြောပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီတပ်ဖွဲ့ရဲ့လှုပ်ရွတွေဟာအပြစ်မဲ့အရက်ပြည်သူတွေကိုလက်နဲ့အားကိုနဲ့နိုင်ထက်စီးနင်းမှုပြုလုပ်တဲ့အပြင်မိတိတာဝူယူမှုမှလည်းမရှိတဲ့အတွက်ရင်နာစရာကောင်းတယ်လို့မိုင်းရှုဒေတာခန်တွေကဝေဖန်ပြောဆိုကြပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့မှာလည်းစစ်ကောင်စီတပ်မှမိုင်းရှုဒေတာခန်ရှမ်းအမျိုးသားလူငယ်တအူးကိုကားဖြစ်တိုက်ကတေဆုံးခဲ့ရပြီးလက်ရှိအချိန်ထိမိတိတာဝူယူမှုတော်ခံမှုမှမရှိသေးပါဘူးလက်ရှိမိုင်းရှူမြို့နယ်အတွင်းမှာအာနာသိစစ်ကောင်စီတပ်ဖွဲ့နဲ့ရှမ်းပြည်တိုးတက်ရေးပါတီ
ရှမ်းပြည်တပ်မတော် SSPP SSA တပ်ဖွဲ့တို့ကစစ်ရေးတင်းမာနေလဲရှိပြီး SSPP တပ်စခန်းနေရာတွေကိုဇူလိုင်လ15ရက်မှစက်တင်ဘာလ9ရက်အတွင်းဆုတ်ခွာရာပြောဆိုညွှန်ကြားထားတယ်လို့လည်းသိရှိရပါတယ်KTF Radio အစီအစဉ်တွေကို2022ခုနှစ်ဇွန်လ1ရက်နေ့ကစပြီး FM Radio Line 100 MHz မှာနေ့စဉ်ထုတ်လွှင့်ပေးနေပါပြီ။ကနေဒါဝရီထိုင်းရဲ့လူမှုကွန်ရက်ဆန်မျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲ Thai Greenie နဲ့စတဲ့ Greenie ပြည်အသွေးတချို့ရောနေရာတွေမှာ Radio ဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါပြီ။KTF မြန်မာဘာသာရေဒီယိုအစီအစဉ်ကိုမနေ့9နိုင်မှ9နိုင်ခွဲအထိ Greenie ဘာသာအစီအစဉ်ကိုည9နိုင်မှ8နိုင်အထိ FM Radio Line 100 MHz မှာနေ့စဉ်ထုတ်လွှင့်ပေးနေပြီဖြစ်ပါတယ်
ောက်စီအာနာသိပြီးနောက်ပိုင်းပေါ်ပေါက်လာတဲ့တော်လိုင်းရေးအာစု၆ခုဖြစ်တဲ့ KGZ, Greeny Democratic တပ်ဦး KDF, JPDF, GZ21 လွိုင်ကော် Mary Unit, SSPDF တို့စုပေါင်းပြီး Greeny တော်လိုင်းရေးတပ်ပေါင်းစု KRU ကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလ6ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ Greeny ပြည်မှာရှိတဲ့ Greeny Generation Z KGZ Volunteer Fighter အဖွဲ့ဟာဂရီနီတော်လန်ရဲ့တပ်ပေါင်းစုဖြစ်တဲ့ KRU ကနေနှုတ်ထွက်လိုက်တယ်လို့ပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့မှာထုတ်ပြန်ထားပါတယ်။နှုတ်ထွက်ရခြင်းနဲ့ပတ်သက်ပြီး KGZ တာဝန်ရှိသူတို့ဦးနဲ့ကနရဝါရီထိုင်းကဆက်သွယ်မေးမြန်းထားပါတယ်။KGZ အဖွဲ့စတင်ပြီးဖွဲ့စည်းခဲ့ပုံနဲ့ဖွဲ့စည်းရတဲ့ရည်ရွယ်ချက်ကိုအခုလိုပြောပြပါရစေ။ဟုတ်ကဲ့ကျွန်တော်တို့ KGZ ဖွဲ့တာကတော့မိလား26ရက်နေ့ပတ်ကြည့်ဖြစ်တယ်။နောက်ပြီးတော့ဖွဲ့ရတဲ့ရည်ရွယ်ချက်ကလည်းအမှန်တည်းအနာရှင်ကိုမကြိုက်ဘူးပေါ့ကျွန်တော်တို့နေမျိုးကိုသူကတရားကိုဝင်ရောက်ပြီးမှပဲတော်ကားတာရှိတယ်။အဲ့ဒါလေးတွေကြောင့်ကျွန်တော်တို့ကမဆင်ပြေသေးဘူးပဲလို့ပဲပေါ့။အဲ့ဒါကဆို MG ကတော့ဒီအမေတော့ရှိနေဒီ MG ကတော့ဘုံမားလေးပေါ့အဲ့တော့အစားတက်ကစားသူကနုနုနေနေလို့ရှိတဲ့ကျမကျွန်တော်တို့ကလည်းသူတို့နဲ့ဒီဆက်သွယ်မှုတွေပြုလုပ်တဲ့ပြည်ပြုလုပ်ပြီးမှပဲအဲ့ဒါကိုနောက်ဆုံးတော့ဒီလုံးလုံးလေးများတော့အဆင်ပြေပါဦးဒါတွေကအဲ့ဒါအရင်ဆုံးချိန်တဲ့ကျွန်တော်တို့ဒီအခွက်ခွက်တော့ဒါပေမဲ့အဆင်ပြေပြီးခွဲနေကျွန်တော်ဒီရရပြင်းနေဆိုတဲ့စိတ်နဲ့ကျွန်တော်တို့ဗိုလ်လန်တီယာအနေနဲ့ဘုန်းနဲ့ပခွက်ကိုလည်းဆက်ချောက်ရဲ့နေမှာဆိုကျွန်တော်တို့ဟုတ်ပြန်ဒီထုတ်ပြန်လာကျွန်တော်တတ်တယ်ဟုတ်အဲ့တော့အဲ့ဒီဒီဆက်ချောက်ရဲ့နေပေါ့နော်နေလာနေဆက်ချောက်ရဲ့နေမှာကျွန်တော်စတင်ဖြစ်ခဲ့တယ်ကKGZ ရဲ့အချင်းခါမှုတွေနဲ့ပတ်သက်ပြီးမင်းများချင်းမှာတော့အခုလိုပြင်ကြားခဲ့ပါတယ်။ကျွန်တော်တို့ကတော့အချင်းခံမှုနဲ့ကိုပတ်သက်ပြီးပြောရင်လည်းကျွန်တော်တို့ကတော့ဒီနောက်ဆုံးနံပါတ်၄နဲ့၅ကိုအသာပေးတာပေါ့နော်။၄၅ခက်တော့ကျွန်တော်တို့ကတော့အောင်းကလုံးဝလုံးဝပတ်သက်ဆင်းနေမှုရှိတော့ဒီတော်လည်းရေးအလွန်ပြီးရင်ပေါ့တော်လည်းရေးအောင်လို့ရှိရင်ပေါ့နော်ကျွန်တော်တို့ကတော့ဒီတခြားကြီးကိုလည်းလက်သက်သမားဖြစ်ဖို့စီစဉ်ကြည့်နေရတာဒီမှာကျွန်တော်လည်းသုံးမလာဘူးဒါကြောင့်မလို့ဒီနံပါတ်၄ချက်မှာခက်တော့ကျွန်တော်တို့ဒါလည်းပြောချင်တယ်ဒီတခြားဘယ်လိုပြောမလဲဆိုတော့တခြားလက်နက်ကင်မျိုးကျွန်တော်တို့ဒီဒါကြီးအရင်ကြီးတော့စိတ်မပူပါနဲ့လို့ပေါ့နော်ကျွန်တော်တို့ကတော့တော်လည်းအဲ့လိုကြိုက်ဝင်စုခက်မှာမဟုတ်ဘူးဆိုတဲ့အကြောင်းပေါ့နော်ဘာလို့လဲဆိုတော့တခြားအီးအိုတွေလည်းရှိတယ်နောက်ပြီးတော့ဒီမှာ PDF လည်းရှိတယ်ကြည့်နေတော့အဖက်ပေါင်းစုံရှိတဲ့ကြားမှာကျွန်တော်တို့ကလည်းတောက်တနေရာမှာညီမတို့လည်းနေရာရရှိနေအာနာလို့ရှိနေတော့ပြောလို့မရဘူးကျွန်တော်တို့ကဒီမျိုးပေါ့ဒီလိုမျိုးလုပ်နေဆိုရင်ကျွန်တော်တို့ဒီပြည်နယ်မှာဟိုဒီကျွန်တော်တို့တောက်ပေါင်းစုဆိုတာလည်းဒါကဂရိဣသရာကျွန်တော်တို့တိုင်းနာပေါင်းစုံဖွဲ့စည်းကြရတယ်လေကျွန်တော်တို့ဒီခုတိုင်းနာဖျားနဲ့၃နေရမျိုးပေါင်းပြီးမှပဲလောက်ထားတဲ့အတွက်ကျွန်တော်ဒီဂရိဣရဲ့နာမည်ဒီဂုံတိခါရီတက်ဆင်းမဲ့လောက်ရဲ့လေကျွန်တော်လောက်မှာမဟုတ်ဘူးပေါ့ဒီနာမည်လေးအချက်နေမှာပေါ့နော်နာမည်၅ချက်ကကြတော့ခုနပြောတဲ့နေမီအနာဟစီတီရဲ့နောက်ပိုင်းကသူတို့ကသူတို့ကသူတို့စီစဉ်သူတို့လောက်မယ်သူလောက်ပြီးလို့ရှင်ကျွန်တော်ကတော့ဒီနေရဲ့သဘောမှပဲရှိရမှာဒါဆိုရင်ဒီတော်လည်းပြီးလို့ဥွင့်နေပါတယ်လက်ပြင်းဒီကျန်တဲ့လေဗမာပြည်နယ်ထူထောင်ရေးကိစ္စတို့ပါလာမယ်ကျွန်တော်တို့ကတော့ဒါလေးကြီးကနိုင်ဘလော့ပန့်ပုပ်ကူညီမယ်ပြီးတော့ကျွန်တော်တို့ဒီနေမီလုံချုံစိတ်ချသွားပြီဆိုတော့ကျွန်တော်လည်းချုပ်ပေးမယ်ကိစ္စကဒီလူထုတွေကတောင်းဆိုလာတယ်နည်းနည်းကျွန်တော်တို့ကဖြစ်နေတာပဲကကြီးစက်အနေနဲ့ KRU တက်ပေါင်းစုဖွဲ့စည်းချိန်မှာပါဝင်ဖြစ်ခဲ့ပုံကိုအခုလိုရှင်းပြပါတယ်အမှန်ကတော့ကျွန်တော်ကတွေးလိုက်တာကကျွန်တော်တို့တက်ပေါင်းစုတစ်ခုလောက်လိုက်မယ်ဆိုရင်ဒီအားလည်းနဲ့အားပြည်ပညာရန်ရည်အားတက်နိုင်အပူအားကောင်းတယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့လှုပ်လိုက်တာပေါ့နော်။အပိုင်းနိုင်ငံရေးတွေမပါဘူးလို့ပဲတတ်ရတယ်ညီနိုင်အောင်ကပြောထားတယ်။ဒါပေမဲ့ကျွန်တော်တို့ကနိုင်ငံရေးဒီခက်တော့ကျွန်တော်တို့ညီငယ်တော့ကျွန်တော်တို့ကလည်းဒီနိုင်ငံရေးကိုဆက်လက်ရည်တည်လို့ကျွန်တော်တို့ကဝင်စုတက်မှာမဟုတ်ဆိုတဲ့အတွက်ကြောင့်ပေါ့နော်။ကျန်တာတော့အင်အားတော့ကောင်းတယ်ဒါပေမဲ့ကျွန်တော်နိုင်ငံရေးမှာကိုချိုးရင်ကျွန်တော်နိုင်ငံရေးဒီကြောင်းသားတွေများတယ်ဆိုတော့ကျွန်တော်ကဝင်ဖြုတ်ဦးပြောထားတဲ့အတွက်ကြောင့်နောက်ပိုင်းတိုင်းကျန်တာလည်းကျွန်တော်တို့နေနေကခေါင်းခံရတဲ့စာကြီးလေးကျွန်တော်ဘာမှခံချင်ဘူးအဲ့ဒါအမှန်ပြောလူငယ်ကိစ္စမဟုတ်ဘူးလို့ထင်တယ်ပေါ့နော်ကျွန်တော်ကြောင်းသားကြီးကိစ္စမဟုတ်လို့ထင်တယ်အဲ့ဒါလည်းပဲကျွန်တော်သိမိခဲ့တာ KRU ဖွဲ့စည်းပြီးနောက်နှစ်လအကြာမှာဘာကြောင့်ပြန်လည်နှုတ်ထွက်ခဲ့ရတာကိုလည်းအခုလိုပြောပြထားပါတယ်တော့ဟိုဒီအစိုးရတွေထောက်ပံ့ပေးလို့ဒါတကယ်ထောက်ပံ့ပေးနေဆိုရင်ကျွန်တော်ဒီလိုမျိုးကတော့ပဲရပ်ပြီးမယ်ပေါ့လေဒီအနေနဲ့ပဲသွားမယ်ဒါတော့လည်းညီလေးကျွန်တော်လည်းနဲ့ကဖြုတ်ပြီးဖို့ဒီစီစဉ်နာရရှိတော့အဲဒါကြောင့်အဲ့ဒီအစီအစဉ်တိုင်းမသွားမယ်ပေါ့နော်အခုခရယာညီနဲ့ဆက်မဲ့ပြသွားမယ်ဆိုမဖြစ်နိုင်တော့ဘူးဆိုတာနိုင်ငံရေးလမ်းစဉ်တွေပါလာမှာဆိုရင်မျိုးပေါ့နော်ဒါကြောင့်မျိုးသာပြတနာတော့မရှိဘူးဒါပေမဲ့ညီမကလေးညီမလေးပြန်လို့ဆက်လာတာပေါ့သိရတာကြတော့ဆက်လက်ပြီးပေါင်းသွားမယ်ပေါ့နော်
အခုလိုနှုတ်ထွက်သွားပေမဲ့လည်း KRU နဲ့ဘယ်အပိုင်းတွေမှာဆက်လက်ပူးပေါင်းဆောင်ရွက်ဖို့ရှိမလဲဆိုတဲ့မိကိုအပေါ်မှာတော့အခုလိုဖြေချထားပါတယ်အဲ့ကဒီမြေပြင်ဒူပေါင်းဆောင်ရွက်တာကတော့တိုက်ခိုက်ရေးဦးစားပေးပေါ့ကျွန်တော်တို့ကမြေပြင်တိုက်ခိုက်ရေးကကြတော့ကိုယ်ကဒီကျွန်တော်တို့နေတော့ဒီမှာ CIA ရှိတယ်လေ CIA ကလည်းကျွန်တော်တို့ကိုအရင်လိုပေါ့နော်သူတို့ခေါ်ခက်နေဆိုရင်တော့သူတို့ကသာကျွန်တော်တို့ကိုလက်တွဲပြီးထပ်ခေါ်အောင်မယ်ဆိုတော့ကျွန်တော်တို့ကပူပေါင်းပွားမယ်သူတို့ရဲ့လို့တော့မဟုတ်ပါဘူးတခြားပြည်ပြည်တွေပေါ့ဒီတခြားအဖွဲ့အစည်းတွေပေါ့နော်ပြည်ပြည်ရဲ့အကောင်လုံးပေါ့ကျွန်တော်တို့ကပြည်သူ့ကိုတိုက်တဲ့အဖွဲ့အစည်းနဲ့မဆိုလက်တွဲပွားမယ်ပေါ့အဲ့ဒါရှိပြီးသားပဲKGZ အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပူးပေါင်းဆောင်ရွက်နေတာတွေရှိသလားဆိုတဲ့မိကိုအပေါ်မှာတော့အခုလိုဖြေချားထားပါဗျ။အဲ့လိုတော့မရှိဘူးဗျ။ဘာလို့လဲဆိုတော့ကျွန်တော်တို့ကလက်လက်လက်မိတလောက်လုပ်နေတယ် NUG ကလည်းလက်လက်မိတလောက်သူလုပ်တယ်လို့ပဲကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့သူကလည်းကျွန်တော်တို့ကိုအဲ့လိုတော့ပေးနိုင်စွမ်းကြီးလဲလောလောဆယ်မရှိဘူးပဲပြောရမှာပေါ့နော်။အဖွဲ့တွေကများနေတော့လေ။ကျွန်တော်ကိုတူတူအရက်ကြည့်တယ်။အကယ်သို့ကန်လန်ချစ်တွေကကျွန်တော်တို့ဒီမင်းရင်းကိုစုဖက်ရည်မပါဘူးရိုးရိုးပဲပေါ့နော်ကျွန်တော်တိုက်ခိုက်ရေးပဲသူတို့ကကြံလာမယ်ကျွန်တော်တို့တူပေါင်းဆိုင်ရဲ့ဖို့တို့အဲ့ဒါလေးတွေပြောမယ်ဆိုတော့ကျွန်တော်တို့ကတော့တူပေါင်းဖို့အတင်းနဲ့ပေါ့ဒါတော့အခုလည်းမြေပြင်အဖွဲ့စည်းတွေတခြားဖွဲ့စည်းတွေလည်းတူပေါင်းနေတာပဲပေါ့နော်မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့ဖို့တော့တလောက်ပါပဲ။ Greenie ဘီသူဗီတာအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။